โอเคดาเราเนาะเวลาได้มีเดียมอลเลยป่ะเนาะมีเดียมอลเลยဖြစ်ပါတယ်ဈေးနှုန်းကတော့3,450ပါเนาะ3,950ပါဗျာ3,950ပြန်မှာဝင်ရွတ်တိုင်တော့3,000ပါဗျာအဲဆေးကတော့နည်းကြီးတယ်တိတိလေးကိုကြီးအများကြီးပေးရပါเนาะဒါမဲ့လေလိုချင်တော့ဝယ်လာခဲ့ပါเนาะအာဒီကောင်းကြောင်းမပြောခင်ကျွန်တော်ဟီးရိုတွေ့ပါเนาะ GoPro Hero တွေ့အခုလက်ရှိကျွန်တော်တုံးနေတဲ့ကောင်းလေးကြောင်းနည်းနည်းပြောပြမယ်ပါเนาะဒီကောင်းလေးကဟီးရိုတွေ့ပါเนาะ ကျွန်တော်ဝယ်ထားတာကတော့ဒီနှစ်လကျော်ကျော်နှစ်လကျော်လောက်တော့ရှိပြီဗျအဲတကယ်သုံးပြတာကတော့ဒလာကျော်ကျော်ပါเนาะဒီဘူးမှာဆိုလို့ရှိရင်ဒီမှာတွေ့ရမှာပါเนาะ 27K嘛ဆိုလို့ရှင်2K嘛ဆိုလို့ရှင်ရမယ်2.7K嘛ဆိုလို့ရှင်2K嘛ဆိုလို့ရှင် live stream ကတော့ဒီဖေဘောရယူဂျူတို့အတွက်ပေါ့နော်လိုက်စထရင်းလုပ်မယ်ဆိုလို့ရှင်သူက10ADP ပေါ့နော်10ADP နဲ့လုပ်လို့ရမယ်ပြီးလို့ရှင်စူပါပိုတိုရမယ်ရောတက်ပုံတွေရောနဲ့လည်းရလို့ရမယ်ပေါ့နော်အဲနောက်တစ်ခုကကျတော့8DR မူပါလာမယ်8DR မူပေါ်မှာသူကတက်ပုံတွေ့လဲရမယ်ဗီဒီယိုလဲရလို့ရမှာပေါ့နော်အဲပြီးတဲ့ခါကျတော့တမ်ပစ်ကာလာဖြစ်သွားမယ်ပေါ့နော်တမ်ပစ်ကာလာဖြစ်သွားမယ်အဲမီဒီယာမော့တွေပါတယ
ဒီလိုဘူးလေးနဲ့လာတယ်ထဲမှာသူဒီမောင်းလေးတစ်ခုပါမယ်ဒီမှာ GoPro ပါမယ်ပေါ့နော်โอเคဒါလေးကတော့ကျွန်တော်ရဲ့ဒီ GoPro Hero တွဲလေးပါနော် GoPro Hero တွဲမှာဘာတွေပြောင်းလဲသွားလဲဆိုတော့ဒီအခုမြင်တွေ့ရတဲ့အတိုင်းပေါ့နော်ဒီရှေ့နဲ့နောက်မှာသူရဲ့အပြာရောင်လေးပေါ့နော်အပြာရောင်ဆက်ပြောက်လေးတွေဖြစ်နေတဲ့ပုံစံပေါ့နော်ဒီကားလေးအမြင်ပြောင်းသွားမယ်ပြီးတဲ့ခါကျတော့စတင်ထဲမှာပါနော်စတင်ထဲမှာပြောင်းသွားလေးပြပေးပါမယ်ဒီမှာဆိုလို့ရှိရင် HDR မူရမယ်ပါနော် GP long နဲ့ရလို့ရမယ် GP long ကကျတော့ကျွန်တော်တို့ဒီလောကအဖြူမင်းနဲ့ထွက်လာပြီးတော့ video editing မှာကျွန်တော်တို့ color grading လုပ်မယ်ပါနော် color grading လုပ်ပြီးတော့ကိုကြိုက်တဲ့အကြောင်းကိုပြန်ပြီးလုပ်လို့ရမယ်ပါနော်အဲနောက်တစ်ခုကကျတော့ဒီ 9.16 ပါနော် 9.16ratio ပေါ့နော်ကျွန်တော်တို့ TikTok တို့ဘာလို့မှာပေါ့နော် TikTok တို့ YouTube Short တို့မှာသုံးတဲ့ aspect ratio ပေါ့နော်အဲ့ဒီ ratio ရလာမယ်ဒါလေးတွေပြောင်းလဲသွားရပါနော်ဒါက medium ပါ medium mode ကတော့ကျွန်တော်တို့ဒီမှာဝင်းရှီလေးပါမယ်ပေါ့နော်ဝင်းရှီပါမယ်မီဒီယာမော့အိမ်လေးပါမယ်ပေါ့နော်အိမ်လေးပါမယ်ကျွန်တော်တက်ကြည့်လိုက်မယ်နော်โอเคအထွေအိမ်ကိုဖြောက်ရမယ်ပေါ့နော်โอเคဖြောက်ပြီးတော့ตัวมาดิไดซี่ปอกเลยไปป่ะเนาะไอ้ไดซี่ปอกเนี่ยเราดิ GoPro เนี่ยทํามาป่ะเนาะโอเคโอเคถ้าสวยยาไว้ป่ะเนาะยาต่อไปวินชีเลยตัดจิมั้ยเนาะโอเคดาမျိုးเลยป่ะเนาะမီဒီယာမော့မှာကဘာကောင်းွားလဲပေါ့နော်မီဒီယာမော့တောင်းတာဘာကောင်းွားလဲဆိုတော့ကျွန်တော်တို့ဒီမှာ audio signal ပေါ့နော်အခုဆိုလို့ရှိရင်ဒီမှာသူပြပေးတယ် audio signal လေးပြပေးမယ်ပြီးတဲ့ခါကျရင်မီဒီယာမော့မှာနောက်တစ်ခုကောင်းတာလေးရှိရဲ့ဗျအဲ့ဒါကျတော့ဒီမှာပေါ့နော်ထပ်သွားလိုက်မယ်မီဒီယာမော့တွေဝင်လိုက်မယ်နော်မီဒီယာမော့ဝင်လိုက်မယ်ဆိုရင်ဒီမှာသူကအတန်ဖန်နဲ့အတန်ဖန်တာပေါ့နော်ဒါဆိုလို့ရှိရင်အခုကျွန်တော်ကရှေ့ရောနောက်ကိုပေါင်းပြီးဖန်ထားတယ်ပေါ့နော်အဲဒီကောင်လေးဆိုလို့ရှိရင်ဒီပြောင်းလိုက်မယ်ဆိုလို့ရှိရင်
she be fan me bono. She a general D, she a mego be fan me. Now go my fan woo. At the consolation now be fan me bono. Go a di camera now machine me, go a now my mess of happy on me bono. She a lead an image charging, she a than image charging, so in general D. The best will allow Tara Lalia bono. To a di Miyama book on the masolution general D, I lead a palm bono, in a coup palame. Coup palame. ตอนนี้เนี่ยถ้าเลปูปาล่ะมั้ยวะเนาะมีมาโซลูชั่นเนี่ยถ้าไมค์ป่ะวะเนาะเราใช้กล้องไมค์ดิไปพี่ๆวายไลค์ไมโครโฟนดิไปพี่วะเนาะด้วยพี่ต้องลงยามั้ยวะเนาะดีกว่าเราได้สิวะเนาะได้สิเราโกโปรอ่ะต้วยน่ะไว้ผิดไปวะเนาะต้องลงยามั้ยนอกซ้อมตะคู่ก็တော့ ဒီဗီဒီပေါ့เนาะဒီဗီနဲ့တိုင်ရိုက်ကြည့်လို့ရမယ်အဲ့လိုမျိုးပြေကကြာရင်ဒီအပေါ်ကနေပြောမှာเนาะဟိုဒစ်စပလေးတွေပါတယ်ဒစ်စပလေးအကြီးပါတယ်တွေ့ပြီးတော့ပြန်သုံးလို့ရမယ်ဆိုတော့ကျွန်တော်တို့မီးတွေပါတယ်တက်လို့ရမယ်ဟောဝါယားလက်မိုက်ခရိုဖုန်းတွေသုံးတဲ့ခါဒီမှာထားလို့ရမယ်အဲပြီးလို့ရှင်ရှော့ကမ်းမိုက်တွေပါတယ်သုံးခြင်းနေဆိုလဲဒီမှာတက်လို့ရမယ်ပေါ့เนาะအဲ့ဒါလေးကောင
အဲ့လိုမျိုးလေးပဲ။ဟုတ်ကဲ့ဒါကတော့ဒီ GoPro မီဒီယာမောင်းမှာပါတဲ့ဟာလေးပေါ့နော်။အခုကတော့ကျွန်တော်အပြင်ကိုသွားပြီးတော့စမ်းကြည့်ပါမယ်။အဲမီဒီယာမောင်းနဲ့မီဒီယာမောင်းမပါတာနဲ့ဘာတူလာလဲ။ဘာတွေပြောင်းလဲသွားလဲပေါ့နော်။အဲ့ဒါလေးကိုသွားပြီးတော့စမ်းကြည့်ပါမယ်။ GoPro Hero 12ရဲ့ဘေးအင်မိုက်ခရိုဖုန်းနဲ့ပြောနေရပဲဖြစ်ပါတယ်။ကျွန်တော်ဘေးမှာဆိုလို့ရှိရင်ကားတွေသွားနေပါတော့အတန်နေလဲဆူညံနေရယ်အဲ့ဒါကိုတန်နေတာဘယ်လိုရှိလဲပေါ့နော်။ချက်ကြည့်ကြည့်ပါ။ဟုတ်ပြီအဲ့ဆိုရင်ကျွန်တော်မီဒီယာမော့တက်ပြီးတော့တခါပြန်ဆန်းကြည့်မယ်နော်။ဟယ်လိုဝဲမင်္ဂလာပါ။အခုကတော့ကျွန်တော် GoPro Hero 12ကိုမီဒီယာမော့တက်ပြီးတော့ပြောနေရပဲဖြစ်ပါတယ်။ကျွန်တော်ဘေးမှာဆိုလို့ရှိရင်တော့ကားတွေသွားနေပါတော့ဒီနေ့ ตุญญานเนี่ยป่ะเนาะอตันณีถ้าบ่รู้สิแหละชื่อมาน้องอ่ะมีเดียมอ่ะไม่ตัดได้เฉยน้องอ่ะอตันเนี่ยบาริกอว่าแล้วสรุปว่าโหโกเมมาจะแม่นต่อไปว่าอ๋ออะลอมไม่มิงลาว่ากูก็จะเนาะโกโปรฮีโร่ด้วยกูมีเดียมอ่ะไม่ตัดเพเนี่ยเปล่าเนี่ยขึ้นไปอ่ะอตันก็เนเน่ตึกใส่เลยป่ะเนาะดีแลนเลยอ่ะตันณีถ้าบ่รู้สิแหละอ่าอะส่วนยังเนาะมีเดียมอ่ะตัดไปแล้วสั่นจิไปมั้ยเนาะ အားလုံးပဲမင်္ဂလာပါအခုကတော့ကျွန်တော် GoPro Hero 12ကိုမီဒီယာမော့တက်ပြီးတော့ပြောနေရပဲဖြစ်ပါတယ်အာရှေ့ကတော့မတက်ပဲပြောတဲ့အတန်နဲ့ဘယ်လိုအနေထားရှိလဲဘာတွေကွာွားလဲဆိုတာကို comment မှာမှတ်သွားပေးပါဦးအားလုံးပဲနောက်ထပ် video လေးမှာပြန်တွေ့ပါမယ်